မင်္ဂလာပါရှင်ကျမရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့လောင်ဇလန်းနွဲနဲ့ပတ်သက်ပြီးညှထုတ်ခေါင်ရဲ့ပြောကြားချက်ကိုတင်ဆက်ပေးမှာဖြစ်ပါတယ်လောင်ဇလန်းနွဲလေးစက်သိန်းသွားတော့ယင်းထဲမှာဟာတာတာနဲ့ပါတန်ရောစင်ဖြစ်လွယ်တယ်လို့အစွဲလန်းကြီးတဲ့ကျွန်တော်အတွက်ဒီဇလန်းနွဲရိုက်ကူးနေစဉ်တုန်းကလည်းမပြီးစေခြင်းခဲ့တယ်လို့အခုပြသချိန်ပြီးသွားတော့လည်းလမ်းခွဲလိုက်တယ်လို့လွမ်းတယ်လို့လူကြီးခန်းစားနေရတယ်ပရိုးကျော်ဇက်ကောင်ကိုကိုကိုတိုင်းကအခြေုံချတော့ဖြစ်နေချိန်မှာရုံရုံကြည်ကြည်နဲ့တွန်းအားပေးကြိုးစားခွင့်ပေးခဲ့တဲ့အောင်သီရိထုတ်လုပ်ရေးမှကျွန်တော်ချစ်ခင်ရတဲ့အကိုဒေါက်တာကျော်ကျော်ဦးကိုအောင်ကိုဦးယေစုအများကြီးတင်ပါတယ်ပြီးတော့သူလိုချင်တာကိုမရမချင်းချော့ပြီးခိုင်းတတ်တဲ့လောင်တစ်ဆက်လုံးရဲ့ပဲ့ကင်ရှင်ကျွန်တော်ညီမလေးဘုံဒရိုက်တာပရိုဒက်ရှင်ထိန်းတီခရီးရှင်မဟာယုတ်တန်အတူတွဲပဲ့တရုတ်ဆောင်ခဲ့ကြတဲ့ချစ်တော်အမနှစ်ယောက်နဲ့အမှုပညာမောင်နှမအားလုံးကိုလည်းကျေးဇူးတင်ချစ်ခင်ရပါတယ်။သူတို့ကြောင့်အပြည့်အသည့်အမှတ်ပြုပေးကြလို့ခံစားအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုရင်းနှင်းအမျှအထူးကျေးဇူးတင်ခြင်းနဲ့ရပါတယ်ခင်ဗျာ။ဆက်လက်ကြိုးစားရင်းကျွန်တော်ပြန်လာခဲ့ပါမယ်ဟုညှိထုတ်ကောင်းကပြောကြားခဲ့ပါတယ်။အားပေးနှဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။